ဟုတ်တယ်ကျွန်တော်ဒီကားထဲမှာယူသနာတင်နဲ့လည်းတွေ့ရတယ် NY နဲ့လည်းတွေ့ရတယ်ပေါ့နော်ဟာကျွန်တော်ယူသနာတင်ရွေးတိုက်ပြီးတော့ NY နဲ့သွားတွေ့တယ်ဘင်းနဲ့ငါနဲ့တီနဲ့ကစပြီးပြက်ပြီးနင်ကောက်ပြန်ငါတို့တရားဆွဲလိုက်မှာပေါ့အောင်မာခမရတရားဆွဲရအောင်ကျုံနဲ့ခမရနဲ့ကဒါဖြစ်ထားလို့လေဟုတ်တယ်ရှို့ကားတစီထိုးရလိုက်တယ်ကားတွေကနေနင်နဲ့ငါနဲ့ဆင်းလာပြီးတော့ဟိုတယ်ကဝင်သွားကြခင်းနေရောက်တော့နင်ကောက်တစ်ခုကျွေးတယ်လေဘာကျွေးတယ်လဲသမင်းကြော်အကြပြီဆိုတော့ကျွန်တော်ကအဲဒီအမတ်တရတွေကတော့ပြိမမတ်ပြီးတော့ဒါပေမဲ့အခုပြန်ရိုက်တဲ့အချိန်မှာတော့ကြီးနေရတာပဲကျွန်တော်တို့ဒီကာယုံတင်ငန်းကြီးလေးမှပြန်ပြန်ရိုက်တာရည်စားတစ်ခုလက်ဆိုတော့ကျွန်တော်တို့ကရည်စားရင်းနဲ့အဲ့လိုအစမပြေဖြစ်ပြီးတော့ရည်စားရင်းနဲ့ပြက်ပြက်ကုန်ကြတာပေါ့နော်အတော်တော်အဲ့ဒါကြောင့်အဲ့ဒီကောင်းတဲ့လေးကိုပြေးတာကျွန်တော်တို့တယောက်တည်းထားဘူးလေဆိုတော့များများတော့ထားကြင်တာပေါ့လေလကားစားတာပါကြည့်ရမှာပါတေချာပေါက်ကြည့်ရမှာပါကြည့်ချင်းနေဆိုရင်လာကြည့်ပါ